မြန်မာနိုင်ငံသားရွှေ့ပြောင်းလုပ်သားတွေကိုထိုင်းနိုင်ငံကိုတရားမဝင်အထောက်အထားမဲ့လုပ်သားပို့ဆောင်တဲ့ပွဲစားနှစ်ဦးကိုပြည်ပအလုပ်ကိုင်ဥပဒေပုံမှန်နဲ့အရေးယူစစ်ဆေးလျက်ရှိရလို့မြားရီမျိုးမရဲစခန်းကသိရပါဗျ။ထိုင်းနိုင်ငံကိုအထောက်အထားမဲ့ပို့ဆောင်ခံရတဲ့မြန်မာနိုင်ငံသားတွေကိုချစ်ကြည်ရေးကြသားမှာတာဝန်ရှိသူတွေကအချိန်မီတားဆီးနိုင်ခဲ့တာဖြစ်ပါတယ်။ထိုင်းနိုင်ငံကိုအထောက်အထားမဲ့ပို့ဆောင်ခံရတဲ့မြန်မာနိုင်ငံသားအမျိုးသား28ဦးအမျိုးသမီး5ဦးတို့ဟာထိုင်းနိုင်ငံအတွင်းအလုပ်သွားလုပ်ဖို့ဆိုပြီးပွဲစားဖြစ်သူမတ်ထားခေါ်ထားထားဤနဲ့အတူမြားရီချစ်ကြည်ရေးတရားကိုဖျက်ချော်စဉ်မြန်မာနိုင်ငံအလုပ်သမားတန်အရာရှိဦးခင်အောင်မြင့်အပါအဝင် MOEAF ကတာဝန်ရှိသူတွေနဲ့သက်ဆိုင်ရာတာဝန်ရှိသူတွေကတားဆီးစစ်ဆေးခဲ့တာဖြစ်ပါတယ်အဆိုပါမြန်မာနိုင်ငံသားတွေဟာပွဲစားဆိုသူကိုရန်ကုန်မှာတဦးကိုကြက်ရှစ်သိန်းပေးချေခဲ့ရပြီးအောက်တိုဘာလဆန်းပိုင်းကမြားရီကိုခေါ်ဆောင်ခံခဲ့ရတယ်လို့သိရပါဗျ။အဲ့ဒီနောက်မြားရီမျိုးအမှတ်3ရပ်ကွက်မှာရှိတဲ့ဒေါ်ထားရဲ့နေအိမ်မှာနေပြီးကိုစရိတ်နဲ့ကိုစားတောက်ခဲ့ရတယ်လို့ဆိုပါတယ်ထိုင်းနိုင်ငံကိုမထွက်ခွာမီတပတ်အလိုမှာပွဲစားကထမင်းကြွေးထားခဲ့ပြီးအလုသမားဟောင်းအဖြစ်နဲ့ထိုင်းနိုင်ငံကိုထွက်ခွာမယ်လို့ဆိုကာခေါ်ဆောင်ခဲ့တာဖြစ်တယ်လို့သိရပါဗျ။ဒီလိုလာရောက်သူတွေဟာထိုင်းနိုင်ငံကိုတွန်းရောက်ဖို့အတွက်ငွေတုံးနဲ့ချေးယူလာသူတွေဖြစ်ပြီးအခုလိုတရားမဝင်ပို့ဆောင်ခံရမှုကြောင့်အခွင့်အလမ်းတွေဆုံးရှုံးကမိသားစုစားတောက်ရေးအခက်အခဲဖြစ်သွားရတယ်လို့အထောက်အထားမဲ့ပို့ဆောင်ခံရသူတဦးဖြစ်တဲ့ကိုစင်ကပြောပါဗျ။အထောက်ထားမဲ့ပို့ဆောင်ခံရသူတွေဟာပို့ဆောင်ပေးမယ်လို့ဆိုတဲ့ဒေါ်ထားခေါ်ထထအီနဲ့ဒေါ်ဝါဝါဝင်းတို့နှစ်ဦးကိုငွေတိုက်ရိုက်ပေးထားခဲ့တဲ့အတွက်အဆိုပါအမျိုးသမီးနှစ်ဦးက၎င်းတို့ပို့ဆောင်ခဲ့သူတွေကိုနိုဝင်ဘာလ9ရက်နေ့ညနေကရောချင်းငွေပြန်လဲပေးအပ်ခဲ့တယ်လို့သိရပါဗျ။အခုလိုငွေကျပ်8သိန်းပြန်လဲရရှိခဲ့ပေမယ့်တကယ်တမ်းကုန်ကျခဲ့တာကကျပ်10သိန်းကျော်ဖြစ်ပြီးငွေကုန်အချိန်ကုန်ကမိသားစုတွေလည်းဒုက္ခရောက်ခဲ့တဲ့အတွက်ကျေနပ်မှုမရှိကြောင်းအထောက်ထားမဲ့ပို့ဆောင်ခံရသူတဦးဖြစ်တဲ့ချင်းပြည်နယ်မင်းတပ်မျိုးကကိုမြင့်နိုင်ထွန်းကပြောပါရယ်လက်ရှိမှာတော့ထိုင်းနိုင်ငံမဟာချိုင်မုတ်ဆက်ရုံမှာအလုပ်ရမယ်လို့ဆိုကတဦးကိုကျပ်8သိန်းစီလိမ့်လဲရယူပြီးတရားမဝင်အထောက်ထားမဲ့လုပ်သားပို့ဆောင်သူနှစ်ဦးကိုမြားရီမြို့နယ်အလုသမားညွှန်ကြားမှုဦးစီးဌာနကဦးစီးအရာရှိတဦးကတရက်လိုပြုတ်လုတိုင်တန်းခဲ့ရာကြောင့်မြားရီမြို့မှရဲစခန်းမှာပ1145မြင်းဆောင်2010ပြည်ပအလုပ်ကိုင်ဥပဒေပုံမှ26နဲ့အမှုဖွင့်အရေးယူစစ်ဆေးလျက်ရှိတယ်လို့သိရပါဗျ။